အားလုံးပဲမင်္ဂလာပါ Korean Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့ကျွန်တော်တို့ Channel ကနေအိမ်ဝင်းရဲ့အတွက်မဆက်ရသောအပင်များနဲ့အိမ်ဆောက်ရရွေးနေ့အိမ်ဆောက်ရရွေးလာတို့ရဲ့ကောင်းခြင်းဆိုးခြင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်တစ်ပင်ပတ်မှန်ဆိုတာလူတွေအတွက်ကောင်းမွန်တဲ့အရာပါသဘာဝရာသီဥတုကိုသင်တင်မြတ်တစေသလိုသဘာဝတွေကိုလည်းအကျိုးပြုစေပါတယ်မိမိအိမ်ပဲဝင်ရင်ခြံတွေအိမ်ဝင်းထဲမှာအပင်တွေစိုက်တာမျိုးဟာကိုရောစိတ်ပါရွှေလန်းချမ်းမြေစီမှာဖြစ်ပါတယ်ဒါပေမဲ့လို့ရှင်းမြန်မာအစင်လာရမိမိအိမ်ခြံထဲမှာမဆိုင်အပ်မရှိအပ်တဲ့အပင်အချို့ရှိပါတယ်တိတ်ပံခကြီးမှာဒီလိုယူဆတွေခင်မမိတော့ဘူးလို့ဆိုဆိုရှေးတုန်းကလည်းအပယ်နဲ့ဆိုတဲ့ဇကားပဲပြောပြောအိမ်နဲ့ပတ်သက်ပြီးရှင်းမြန်မာယူဆတချို့ကိုဖော်ပြပေးခြင်းပါတယ်အိမ်ပဝန်းကျင်မှာမဆက်ရတော့အပင်များအိမ်ရဲ့အရှိတ်မျက်နှာဘက်မှာညောင်ပင်တပြေပင်မဆက်ရစီးပွားပြတ်တက်ပါတယ်အနောက်ဘက်မှာလက်ပံပင်ထိန်ပင်မဆက်ရပါတောင်ဘက်မှာရှိရပင်ဖီချန်ကပြောပင်များမဆက်ရပါနောက်ဘက်မှာထန်းပင်ဆန်းပင်သဖန်းပင်နဲ့ရှိရှားပင်များမဆက်ရပါအဆိုပါပင်များဟာပေါ်ပြပါအရေးမျက်နှာများမှာချိလျင်စီးပွားရုပ်ရော့မယ်ယောဂဗယထူပိုင်းအိမ်တွင်းအိမ်ပြင်စူပူတက်ပါတယ်အလိုလျောက်ရှိနေပါကလည်းနှုတ်ပြင်ခုတ်ပြင်တက်ပါတယ်အိမ်ဆောက်ရရွေနေတနေ့ငွေဒုက္ခဆင်းရဲရောက်တက်ပါတယ်တနေ့လားနှစ်လမြောက်မှာသသမီးပွားမြင်တော့ချမ်းသာကြွယ်ဝမယ်အင်ကဆင်းရဲတပါပေါ်များကြွယ်ဝမယ်ဘော်ရူးစနေချမ်းသာဒုက္ခရမယ်ကြတာပဲချမ်းသာကြွယ်ဝမယ်တောက်ကြသုံးညကြော်လျင်ဒုက္ခပွားမယ်အိမ်ဆောက်လားရွေးနေ့တကူလားချမ်းသာကြွယ်ဝမယ်ကဆုံလားစိုင်းရင်တပါပေါများကြွယ်ဝမယ်ဘွားကောင်လားဥစ္စာစီးပွားတိုးတက်မယ်နေတော်လားထင်ပေါ်ကြော်စောမယ်ကြာတော်လားလူများချီးမွမ်းမှုခံရမယ်တပေါင်းလားချမ်းသာကြွယ်ဝမယ်ရှင်းမြန်မာလူကြီးညာကအိမ်နဲ့ပတ်သက်ပြီးတိတ်ကိုစီစစ်ပါတယ်နံပါတ်1ခုတ်ပြည့်စင်တွေ့လက်ကြနေတော့တဲ့တိဆွေးကြောင်နံပါတ်1တိကွတိကန်းချားထဲမှာတင်နေတော့တိတူးကောက်နံပါတ်3အဖျားကြီး၍အေးရှူတော့တိဘလူးနံပါတ်4အရင်အဖျားရှူ၍အလဲမကြီးတော့တိနှစ်ဖူးနံပါတ်5လန်ကူချောင်းကူတိတရာကောတိလန်ကူနံပါတ်6အပင်ချင်းအကန်ချင်းချိတ်ဆက်တော့တိချိတ်နံပါတ်9မြင်မှာနွယ်ရပတ်နေတော့တိနဂါနံပါတ်10မြတ်ဤဘောက်ကဲ့သို့အကွက်ကျနေတော်သည့်တစ္စည်းယအိမ်ကျောင်းဆောက်ရာမှာမတုံးအပ်သောတစ္ဆတမျိုးမိချမအူတခွညောင်ရှိရှာဒီတပြေတစ္စင်းရည်သာကေလာလက်ပံလေအိမ်ကျောင်းဆောက်ရာတွင်အသုံးမပြုအပ်သောအရာများတိုင်ဟောင်းကိုပမဆွဲရထုံမစုတ်ခင်ရွက်မတင်ရတိုင်တူထောက်တူကိုကျမ်းပူမပူစေရကျင်းငင်းတိုင်းမှာဝါမကျင်းရခေါင်ရှောက်ခေါက်မှာအပီးရင်ကြမ်းမဖောက်ရတိုင်ထူရမှာတိုင်မကျင်းမထီရအိမ်ဆောင်မပီးခင်ဝုံးမခက်ရထုတ်ရှောက်ထိုင်များခပန်းတို့ကိုအလဲတက်မှာမဆောက်ရမြေမတူသောတစ်ရှင်းမဆက်ရအိမ်ဟောင်းရရှောက်ပေါ်မှာအိမ်သစ်ရရှောက်တင်၍မဆက်ရတိုးတက်လာတော့ခေရထပ်ပါအကြောင်းရာတို့ဟာလုံးဝရှောင်ခြင်းအဖြစ်နိုင်တော့ပါဒါပေမဲ့လို့ရှိထုံးလက်မပဲနဲ့ဈေးသုံးလက်မလွယ်နဲ့ဆိုသလိုနေပေါင်းများစွာတည်မြဲခဲ့တဲ့မြန်မာလူမျိုးတို့ရဲ့ဓလေ့ထုံးစံတွေကိုမျှဝေပေးခြင်းဖြစ်ပါတယ်ကျွန်တော်ရဲ့ channel လေးကိုကြည့်ရှုပေးကြတဲ့တယောက်ချင်းစီတိုင်းကိုလည်းကျေးဇူးအထူးပဲတင်ရှိပါတယ်